ဘဝမှာအောင်မြင်ခြင်းနဲ့ဆိုပြီးတော့ဘာမှမလုပ်ပဲနဲ့ထိုင်ဆောင်နေရမျိုးဖြစ်ဘူးလားဒါနဲ့ပတ်သက်ပြီးတော့အင်္ဂလိပ်စာမှာအယမ်းမှန်တဲ့အဆိုရိုးလေးတစ်ခုရှိတယ် no practice no progress လေ့ကျင့်မှုမရှိရင်အောင်မြင်မှုမရှိဘူးကိုကအင်္ဂလိပ်စာတက်မြောက်ရှင်နဲ့အင်္ဂလိပ်စာတိုးတက်ရှင်နဲ့ဒါပေမဲ့လက်တွေ့မှာဘာမှလုပ်ဆောင်မှုမရှိဘူးဆိုရင်ဘာရလက်ကောင်းမှရလာမှာမဟုတ်ပါဘူးကိုကတခုခုကိုဖြစ်ချင်နေဆိုရင်တခုခုကိုစလုပ်ထားဖို့လိုပါတယ်အင်္ဂလိပ်စာမှာဒီလိုဆိုရိုးလေးတွေနဲ့ပတ်သက်ပြီးတော့တုတ်တုတ်နဲ့ထိထိမိမိပြောလို့ရမယ် no နဲ့စတဲ့ rule လေးတွေကိုဒီနေ့မှာ sharing လုပ်ပေးပါမယ် so without further ado let's dive in no effort no result အားထုတ်မှုမရှိရင်ရလဒ်မရှိဘူး no pain no gain အနာမခံရင်အသာမဆန်ရဘူး no money no honey ဝင်မရှိရင်အရှိမရှိဘူး no practice no fluency လေ့ကျင့်မှုမရှိရင်ကျွမ်းကျင်မှုမရှိဘူး no mistake no experience အမှားမရှိရင်တွေ့ကြုံမရှိဘူး no respect no value လေးစားမှုမရှိရင်တန်ဖိုးမရှိဘူး no money no respect ဝင်မရှိရင်လူရမဝင်ဘူး no confidence no success ယုံကြည်မှုမရှိရင်တိုးတက်မှုမရှိဘူး the last one no action no reactions ဘာမှမလုပ်ရင်ဘာမှမရဘူး okay guys out of all these phrases my personal favorite is no action no reaction and what about you let me know in the comment section see you next time